အာဏာသိမ်းတာကိုစန့်ကျင်တဲ့အနေနဲ့ရန်ကုန်တပ်ကသူဆရာများတမကားကနေဦးဆောင်ပြီးစန့်ကျင်လှုပ်ရှားမှုတစ်ခုကိုဒီကနေ့မနက်ပိုင်းကရန်ကုန်တပ်ကသူဘွင်နင်းတပင်ခမ်းမရှိမှပြုလုပ်ခဲ့ကြပါတယ်။ဒီဆန္ဒထုတ်ဖော်မှုမှာရန်ကုန်တပ်ကသူဌာနအသီးသီးကဆရာမ900လောက်ပါဝင်ခဲ့ပြီးအာဏာသိမ်းတပ်မတော်အစိုးရကိုစန့်ကျင်တဲ့အနေနဲ့ဖဲကျုံနီတက်စင်တာလက်သုံးချောင်းထောင်တာတွေကိုပြုလုပ်ပြီးစန့်ကျင်ခဲ့ကြတာပါ။အဲ့ဒါပြင်ရန်ကုန်ပညာရေးတက္ကသိုလ်ကဆရာမ140လောက်ကလည်းဒီကနေ့မနက်မှာလူထုအာခံလှုပ်ရှားမှု Civil Disobedience Movements လှုပ်ရှားမှုမှာပါဝင်ခဲ့ကြပါတယ်။ဒီလှုပ်ရှားမှုမှာတော့အာဏာရှင်စစ်အစိုးရအလိုမရှိအမေစုကျမ်းမာပါစေစတဲ့ကြွေးကြော်သံတွေနဲ့ဆန္ဒထုတ်ဖော်ခဲ့ကြတာကိုတွေ့ရပါတယ်ရှင်။